အားလုံးပဲမင်္ဂလာပါ။တမီးကတော့မစ်ချစ်သက်ဖြစ်ပါရဲ့ရှင်။တမီးကဘုဇနာကခုနှစ်ရက်ကသူဖြစ်ပါရဲ့ရှင်။တမီးကဒီဆိုမဲ့တရှင်လေးကတော့ပြောင်စွီတို့ရဲ့မြမလူမျိုးရပါရဲ့ရှင်။Love you.